လာမယ့်ပညာသင်ထဲမှာတက္ကသိုလ်ဝင်စာမေးပွဲမေးခွန်းပုံစံပြောင်းလဲမှုအတွက်ကိုကြိုးဆိုပေးမယ်လဲမေးခွန်းမပြောင်းမီမှာကျောင်းသားတွေရဲ့အနေအထားကိုအောက်ခြေအထိတေချာလေ့လာသင့်တယ်လို့ဆရာမတွေကပြောပါတယ်ဒီသတင်းပြည့်စုံကိုတော့စုစုတွေကတင်ဆက်ထားပါတယ်ခင်ဗျာလာမယ့်2018-2019ပညာသင်နှစ်ကနေစပြီးတက္ကသိုလ်ဝင်စာဝေးမေးခွန်းတွေကိုပုံမှန်မေးနေကြမေးခွန်းပုံစံတွေအတိုင်းမဟုတ်ဘဲစဉ်းစားတွေ့ခေါ်နိုင်မှုကိုအားပေးမေးခွန်းပုံစံတွေအတိုင်းပြောင်းလဲမေးမြန်းဖို့အတွက်ပညာရေးဝန်ကြီးဌာနကအစီအစဉ်နေပါတယ်။တက္ကသိုလ်ဝင်စာမေးခွန်းဟာတနိုင်ငံလုံးအတွက်မေးခွန်းတစ်စုံသားထုတ်ယူစစ်ဆေးတဲ့အတွက်အောက်ခြေကျောင်းသားတွေရဲ့အနေအထားတွေကိုသေချာလေ့လာပြီးမှပြောင်းလဲသင့်တယ်လို့ဆရာတွေကပြောပါတယ်။ပညာရေးကတော့ပြောင်းလဲရမှာပါ။ပြောင်းလဲတဲ့အခါမှာလည်းဟိုကျောင်းလေးသူများဖက်ကကျောင်းသားဒီအခြေခံဒီမှာဘလောက်အတိုင်းတာထိစေစမ်းမတွေကတင် जा ပြီးပြီးပြီလဲဘလောက်အတိုင်းတာထိသင်ယူမှုတွေကျောင်းသားတွေရနေတယ်လေပေါ့နော်အဲ့ဒါကိုလည်းပဲကျအောက်ခြေပိုင်းထိအားလုံးကိုကွင်းစင်းစေချင်ပါတယ်ကွင်းစင်းပြီးတော့မှလေ့လာစေချင်ပါတယ်လေ့လာပြီးတော့မှကျန်တဲ့လုပ်ငန်းဆောင်တာတွေတစ်စင်းချင်းတစ်စင်းတစ်ခုပြီးတစ်ခုဘာတွေပြောင်းလဲရမလဲဒါဝန်ကြီးဌာနလိုက်ဘလို့ပြောင်းလဲရမလဲဒါကျတို့ပြင်ပဒီဆောင်ရွက်နေကြတဲ့ပညာရေးဝန်ထမ်းတွေအနေနဲ့လည်းဘယ်လိုမျိုးပံ့ပိုးမှုတွေသူတို့တွေကလုပ်ပေးရမလဲဒါမျိုးလေးတွေလည်းကြည်နိုင်ပြီးတော့မှဆောင်ရွက်သင့်ပါတယ်လို့ဒီချေကယူဆပါတယ်အဲ့တော့ပြောင်းလဲမှုအတွက်တော့ဒီချေကြိုးဆိုပါတယ်ကောင်းပါတယ်ကျွန်တော်ကတော့ဟို overall ပြောရင်တော့ကြိုးဆိုပါတယ်ဒါဆို changes ဖြစ်ဖို့ပြောင်းလဲမှုတွေပြောင်းဖို့လိုအပ်ပါတယ်ကျွန်တော်တို့ဟိုဒီဆက်လန်းဆောင်ရွက်ဆိုတနိုင်ငံလုံးရဲ့ဆန်ဖြစ်နေတယ်ဆန်ဖြစ်နေတဲ့အတွက်အခုအနေထားရဆိုရင်ပြောင်းလဲဖို့လိုအများလက်ခံရတယ်ဆိုပြောင်းလဲတော့အကျိုးစုပါတယ်ဒါပေမဲ့ဒီနည်းတူတစ်ချက်ပြန်ကြည့်ဖို့လိုပါတယ်ပြန်ကြည့်ဖို့လိုတယ်ဆိုတော့ကကျွန်တော်တနိုင်ငံလုံးအတိုင်းအတာနဲ့ဖြေရတာဖြစ်တဲ့အတွက်ရန်ကုန်မြို့ပေါ်ကောင်းတဲ့ကျောင်းလေးမှာသင်ရတဲ့ကျောင်းသားတွေကိုပဲကြည့်ပြီးတော့ဟိုပြင်လို့မရပါဘူးဆာမပေးမခွန်ပြောင်းလဲရမှာလေမင်းခွန်တစ်စုံလုံးကိုပြောင်းလဲလိုက်တာမျိုးမဟုတ်ပဲပုံမှန်ကျောင်းသားတွေအတွက်ကိုတော့အောင်မဲ့ရရှိဖို့ကိုပုံမှန်မင်းခွန်ပုံစံတွေအတိုင်းထည့်သွင်းမင်းမျက်စီရှင်တွေလို့ဆိုပါတယ်တက္ကသိုလ်ဝင်စာမေးခွန်းပုံစံကိုပြောင်းလဲရမှာလေဆက်ရှင်းပြောင်းလဲတာမျိုးမဟုတ်ပဲပြောင်းလဲမေးခွန်းပုံစံအနေအထားတွေကိုစာဝိမစစ်စင်းမီမှာအကြောင်းသားတွေကိုကြိုတင်ချပြတင်နေလို့ဆိုပါတယ် sample မေးခွန်းတွေ3စုံ1 5စုံလောက်ချပြရမယ်တနိုင်ငံလုံးတိုင်းကလည်း10တန်းတင်ချကဒီပုံစံမျိုးမေးမယ် framework ကစပြောင်းမယ်ဆိုပြီးဒါဆိုရင်အားလုံးကစကြည့်လို့ရပြီ okay ဟို 20% ကတကယ်ဉာဏ်စမ်းမေးခွန်းတွေလာမယ်အကျင့်နဲ့ဟာကအရင်ပုံစံဒါပေမဲ့နည်းနည်းပြင်ပြောင်းမယ်ဆိုအဲ့ဒီဟာကအားလုံးကို public ကို general public ကိုစောစောစီစီချပေးနိုင်မှပိုအဆင်ပြေမယ်အခုနေ့မှာကျင်းပခဲ့တဲ့တက္ကသိုလ်ဝင်စာပွဲမှာလည်းအင်္ဂလိပ်စာဘာသာရပ်မှာပုံမှန်မေးနေကြမေးခွန်းပုံစံတွေအတိုင်းမဟုတ်ပဲမေးခွန်းတချို့ကိုပြောင်းလဲမေးမြန်းခဲ့တဲ့အတွက်အခြေခံကိုမပိုင်နိုင်တဲ့အကြောင်းသားတွေကတော့စာမပွဲကိုကောင်းစွာမဖြေနိုင်တဲ့အနေအထားတွေမှာရှိခဲ့ပါတယ်ကျမကတော့စွတ်စွတ်သွေးပါ